အားလုံးပဲ Happy New Year ပါနှစ်သက်ကိုရောက်ပြီဖြစ်တော့လဲနှစ်ဟောင်းကိုအချစ်ဦးလို့မမေ့ဘဲနဲ့တစ်ချက်ပြန်လက်ကြည့်လိုက်ရအောင် Nintendo ကမထုတ်ခဲ့တဲ့ Pokemon Game ကကဘာကျော်အောင်မြင်သွားတာတွေနှစ်ပတ်သာခံခဲ့တဲ့ Sony ရဲ့ဒေါ်လာတန်း400တန် Multiplayer Shooter Game ကြီး Developer တယောက်တည်းကထုတ်ခဲ့ပြီးတော့ Mobile Game of the Year ကိုစုခူးခဲ့တဲ့ Pair Game Genshin Impact ကိုမင်းလားငါလားရှင်ပြိုင်နိုင်ခဲ့တဲ့ Mobile Game အသစ်တစ်ခုတလောကလုံးမြောက်ဖြစ်ခဲ့ကြခြင်းအဆိုးဆုံး game ပေါ်အခြေခံထားတဲ့ရုပ်ရှင်နဲ့အကောင်းဆုံး game ပေါ်အခြေခံထားတဲ့ series တွေ Democracy အစရှိတဲ့2014မှာထွက်ခဲ့တဲ့အကောင်းဆုံးအထင်ရှားဆုံး game တွေနဲ့ထူးခြားတဲ့ gaming နဲ့ပတ်သက်တဲ့အဖြစ်အပျက်တွေကိုကျွန်တော်ဒီဗီဒီယိုလေးမှာပြန်ပြီးတော့ recap ပေးချင်ပါတယ်။ဒါပေမဲ့ကျွန်တော်တခုပြောချင်တာကညီကိုတို့အတွက်ထင်ရှားခဲ့တဲ့တချို့ game တချို့အဖြစ်အပျက်တွေအကြောင်းကိုမပါခဲ့ရင်လည်းကြိုပြီးတော့တောင်းပန်ပါတယ်။ကျွန်တော်လည်းလူသားတစ်ယောက်ဖြစ်တဲ့အတွက်ဖြစ်ပျက်ခဲ့တာတွေအကုန်လုံးကို cover မလုပ်နိုင်လို့ပါ။ဒီဗီဒီယိုကအချိန်နဲ့ကြာမှဖြစ်တဲ့အတွက်စားစရာတောက်စရာတခုကိုယူပြီးတော့ကျွန်တော်နဲ့အတူတူ2014ရဲ့အစကိုပြန်သွားမယ့်ထားကြီးပုံကိုလိုက်ခဲ့ကြပါ။ကြော့ဒီမှာသင်ရလက်မှတ်2024ရဲ့ပထမဦးဆုံးလမှာတော့အရန်ကြီးထူးခြားတဲ့ game တွေမထွက်ခဲ့ဘူးလို့ပြောလိုက်ရင်ကျွန်တော်လင်ရကြပါလိမ့်မယ်။ January လရဲ့အထင်ရှားဆုံးထွက်ခဲ့တဲ့ game က Ubisoft ရဲ့ဘေးတိုက်ဆော့ရတဲ့ Prince of Persia: The Lost Crown မဟုတ်ပါဘူး။ဒါပေမဲ့လည်းဒီ game လေးကလည်း review တွေတော်တော်ကောင်းခဲ့ပေမဲ့တိတ်မရောင်းခဲ့ရတဲ့ game လေးပေါ့။နောက်ထပ်နာမည်ကြီးတဲ့ game ဆိုရင် Naughty Dog ရဲ့ The Last of Us Part 2ရဲ့ remaster version ထွက်ခဲ့တာပါပဲ။ The Last of Us Part 2ကိုဆော့ဘူးခဲ့သူတိုင်းကတော့အရန်ကိုထိပြီးတဲ့ story game တစ်ခုလို့တော့တော်တော်များကပြောကြပါတယ်။ PS5 only ထွက်ခဲ့တာဖြစ်ပြီးတော့2025မှာ PC ပေါ်ရောက်လာမှာပေါ့။ Mobile gaming ဘက်မှာတော့ One Punch Man War ဆိုတဲ့ third person action combat gacha game ကြီးထွက်ခဲ့ပါတယ်။ game က graphics, animation အစရှိတဲ့အပိုင်းတွေမှာကောင်းခဲ့ပေမဲ့ mobile gacha game တို့ရဲ့ထုံးစံအတိုင်းပတ်စံရှာပုံကတော့အရန်ကိုကြမ်းခဲ့တဲ့အတွက်ကျွန်တော်ကတော့ personally မကြိုက်ပါဘူး။ဒါပေမဲ့လည်းသူ့ရဲ့ story လေးတွေ side content တွေပဲပတ်စံမသုံးမဲ့စော့ကြည့်မယ်ဆိုရင်တော့စော့ပြောပါတယ်။ပြီးတော့ January လဆန်းမှာ Tetris မှာ world record ရသွားခဲ့တဲ့73နှစ်ပဲရှိသေးတဲ့ gamer ကောင်လေးတစ်ယောက်ရှိခဲ့ပါတယ်။သူ့ကိုသတင်းကြေညာတဲ့ဘွားတော်ကြီးတစ်ယောက်ကအခုလိုပြောခဲ့လို့လဲ drama တစ်ခုဖြစ်ခဲ့ပါသေးတယ်။ As a mother, I would just say step away from the screen, go outside, get some fresh air. Beating Tetris is not a life goal. ဒါပေမဲ့ January လမှာ game လောကတစ်ခုလုံးကိုမုန်တိုင်းလိုမျိုးတိုက်ခတ်သွားခဲ့တဲ့ game ကြီးတစ်ခုရှိခဲ့ပါတယ်။ game ကြီးလို့ပြောရမလား game လေးလို့ပြောရမလားစဉ်းစားစရာဆိုပေမဲ့သူ့ရဲ့ရောင်းအားကြီးကတော့မသေးပါဘူး။ game ထွက်ပြီးချင်းနိုင်40ကြာတဲ့အခါမှာလည်းအခွေပေါင်း3တန်းကျော်ရောင်းချနိုင်ခဲ့တဲ့ game ပဲဖြစ်ပါတယ်။ဒီနေရာမှာအခွေဆိုတာ digital sale ကိုပြောတာပါ။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ Pocket Pair ဆိုတဲ့ game company လေးက Pair War ကြောင့် game company ကြီးတစ်ခုဖြစ်သွားခဲ့တယ်ဆိုရင်လည်းမမှားပါဘူး။သူတို့ game တွေက Pokemon မဟုတ်ပါဘူး။ Pair လေးတွေက AI တွေနဲ့ဖန်တီးခဲ့တာလို့ဆွဆွဲခံခဲ့ရတာတွေရှိသလို Nintendo ကြီးကများသူတို့ကိုတရားစွဲလိမ့်မလားဆိုပြီးတော့စောင့်ကြည့်နေကြကြသူတွေလည်းရှိခဲ့တာပေါ့။ Nintendo ဘက်ကတော့ဒီ game ကြောင့်ကိုသူတို့သိပါတယ်ဆိုပြီးတော့ post တစ်ခုတင်ခဲ့ပါတယ်။ Nintendo ကဘာဆက်လုပ်မှလဲဆိုတာကိုသိချင်ရင်တော့ September လပိုင်းကိုကြော်ကြည့်လိုက်ပါ။ဒီဗီဒီယိုမှာကျွန်တော် time stamp လေးတွေထည့်ပေးထားပါမယ်။အောက်ရောက်ရင်းနဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင်လည်း like ပေးသွားခဲ့ကြပါဦး။တကယ်ကိုကျေးဇူးတင်ပါတယ်။ဒီ Pokemon ကောင်မှတနက်တွေနဲ့ game ရဲ့အောင်မြင်မှုကြောင့်တခြား Pair War clone game တွေ mobile နဲ့ PC ပေါ်မှာထွက်ခဲ့ပေမဲ့လည်းသူ့လောက်အောင်မြင်မှုမရရှိခဲ့တာတော့အမှန်ပါပဲ။ Pair War ကိုယ်တိုင် mobile ပေါ်လာမယ်လို့သတင်းတွေကြားရပေမဲ့ဘာမှမရေရာမသိကြသေးပါဘူး။ Valorant mobile ကြည့်လို့ပေါ့။ February လမှာတော့တော်တော်လေး fail ခဲ့တဲ့ live service game တစ်ခုရှိခဲ့တယ်လို့တော်တော်လေးအောင်မြင်ခဲ့တဲ့ game တွေလည်းထွက်ခဲ့ပါတယ်။ fail သွားတဲ့ game တွေကတော့ကျွန်တော်တို့ချစ်တဲ့လင်းတို့လူသား universe တက်ကကိုယ့်ကိုယ်တက်သေးတဲ့အဖွဲ့ရဲ့ game ဖြစ်ပါတယ်။ Suicide Squad Kill the Justice League ပါ2024မှာထွက်ခဲ့တဲ့ game တစ်ခုဖြစ်ပေမဲ့ထုတ်ခဲ့သူ Rocksteady Games ရဲ့လွန်ခဲ့တဲ့10နှစ်လောက်ကထွက်ခဲ့တဲ့ Batman Arkham Knight လောက်တောင်မှမကောင်းခဲ့ပဲ live service game ဖြစ်ခဲ့တဲ့အတွက် story ကလည်းစုပ်ပြတ်တက်နေပြီးတော့ game ရဲ့ optimization ကလည်းအဆင်မပြေခဲ့တဲ့အတွက်တော်တော်ကိုဆိုးခဲ့တဲ့ Triple A game တစ်ခုပါပဲ။နောက်ထပ် fail သွားတဲ့ game ကြီးကလည်းကျွန်တော်တို့နဲ့ရင်းနှီးပြီးသားဖြစ်တဲ့အကိုကြီး Ubisoft ရဲ့10နှစ်ကျော်ကြာအောင်ဖန်တီးခဲ့ရတဲ့ Skull and Bones ဆိုတဲ့ပြန်တပြ live service game ကြီးပဲဖြစ်ပါတယ်။ဒီ game ကိုလောလောရှင်းပြရမယ်ဆိုရင်တော့ Assassin's Creed 4 Black Flag တဲကသင်္ဘောကြီးတွေစီးပြီးချရတဲ့အပိုင်းလိုပါပဲ။ဒါပေမဲ့ဒီ2014ကထွက်ခဲ့တဲ့ game ကလိုတောင်ကိုပစ်ထားတဲ့သင်္ဘောကိုအနီးကပ်ဆွဲပြီးရင်ဓာတ်နဲ့လိုက်ခုတ်ရတဲ့အပိုင်းမပါပါဘူး။ Pirate game လို့သာပြောပေမဲ့သင်္ဘောကြီးကိုသာထိန်းချုပ်လို့ရတာဖြစ်ပြီးတော့ resource တွေလိုက်ရှာရတာကလည်းအရန်ပြည့်ဖို့ကောင်းတဲ့ game လေးကြီးနဲ့ပါ။ဒီ game ကိုထုတ်ဖို့အတွက်ပတ်စံအချို့ကိုစင်ကာပူအစိုးရကပေးခဲ့တယ်လို့သိရပါတယ်။ဒါပေမဲ့ Metacritic ရဲ့ user score မှာ 3.3 သာရထားပြီးတော့တော်တော်ကိုရောင်းအားနေခဲ့တဲ့ game တစ်ခုပဲဖြစ်ပါတယ်။ပြန်ရတဲ့များလှုပ်ချင်လက်ရှိအချိန်မှာတော့ Sea of Thieves ကပိုကောင်းပါသေးတယ်။အခုလိုဒေါ်လာတန်းချီသုံးထားရတဲ့ game တွေက fail နေတဲ့အချိန်မှာ developer တယောက်တည်းကရေးခဲ့တဲ့ Pair game လေးတစ်ခုကတော့ Steam ပေါ်ရောက်လာခဲ့ပါတယ်။1820ခုနှစ်လောက်တည်းကဖန်တီးထားတဲ့လူတိုင်းသိကြတဲ့ Pair game ရဲ့ sequel Poker 2ဆိုပြီးတော့မှလူတွေကတင်စားပြောကြခဲ့တဲ့အထိအောင်မှအောင်မြင်ခဲ့တာပဲဖြစ်ပါတယ်။ February လထဲမှာတော့ Balatro က PC အတွက်ထွက်ခဲ့တာဖြစ်ပြီးတော့နောက်ပိုင်းမှာ mobile ပေါ်ရောက်လာခဲ့တာဖြစ်ပါတယ်။ February လမှာနောက်ထပ်ထွက်ခဲ့တဲ့စောက်ရမ်းကောင်းတဲ့ game တစ်ခုရှိခဲ့ပါတယ်။
ပထမတစ်ခုကတော့ Super Us အတွက်ဂျိုသားတွေစက်ရုပ်တွေကိုပြည့်ရခတ်ရတဲ့ Helldivers 2ဆိုတဲ့ game ပဲဖြစ်ပါတယ်ဒီ game ကကျွန်တော်2014မှာအကြိုက်ခဲ့တဲ့ game တစ်ခုလို့ပြောရင်လည်းမမှားပါဘူးထွက်ချင်း PC Steam ပေါ်မှာတောင်ကစားသူဦးရေ4သိန်းခွဲကျော်အထိထောင်တက်သွားခဲ့ပြီးတော့ server တွေကမနိုင်ခဲ့တဲ့အတွက် game နဲ့ဝင်ဖို့အတွက်ကိုတောင်နိုင်နဲ့ချီထိုင်ဆောက်နေရတဲ့သူတွေရှိခဲ့တဲ့ game ဖြစ်ပါတယ်ဒီ game က gamer တော်များများအတွက်အတိတ်ကိုပြန်သတိရစေခဲ့တဲ့ game မျိုးလို့လည်းပြောနိုင်ပါတယ်တကယ်ချင်း3ယောက်ဒါမှမဟုတ်လဲ random 3ယောက်နဲ့အတူတူပိုးကောင်ကြီးကြီးတွေတန်ကားကြီးတွေကိုတနက်တွေနဲ့သာမက stratagems လို့ခေါ်တဲ့လက်နက်ကြီးတွေ nuke ကျဲတဲ့လိုကျဲတာတွေRPG တွေအစရှိတဲ့ထူးခြားတဲ့လက်နက်တွေနဲ့လည်းကျုံးလို့ရတဲ့အတွက်အရန်ကိုပြောဖို့ကောင်းပါတယ် Team Damage ပါတဲ့အတွက် funny moment တွေလည်းအများကြီးရှိခဲ့တာပေါ့ Helldivers 2 က2014မှာထွက်ခဲ့တဲ့အကောင်းဆုံး live service game တစ်ခုလို့ပြောနိုင်ပါတယ် Player base တောက်လျှောက်ရှိနေတယ်လို့ Battle Pass တွေကိုလည်းပတ်စံမသုံးမနဲ့ game ကိုဆော့ပြီးတော့ပဲပြန်ဝယ်နိုင်တဲ့အတွက် monetization ကလည်းအရန်ကို fair ဖြစ်ပါတယ်ကျွန်တော်အမြင်မှာတော့ဒီ game က2014 Game of the Year စကားတင်စင်းတော့ဝင်ခဲ့တဲ့နယ်လို့ထင်ပါတယ်တကယ် Game of the Year စင်းဝင်ခဲ့တဲ့ game ကလည်း February လမှာပဲထွက်ခဲ့တာပါအဲ့ဒါကတော့ Come at me then Final Fantasy 7 Rebirth ပဲဖြစ်ပါတယ်2020ကထွက်ထားခဲ့တဲ့ကျွန်တော်ကိုယ်တိုင်လည်းပြီးအောင်တီးခဲ့တဲ့ Final Fantasy 7 Remake ရဲ့ sequel ဖြစ်ပြီးတော့အဲ့ဒီ game တစ်ထောင်ပို့ပြီးတော့ကောင်းတယ်လို့ review တွေတော်တော်များများမှာပြောထားကြပါတယ်အဓိကကတော့ Yakuza game တွေလိုမျိုးလှုပ်ရှား mini games လေးတွေကအများကြီးရှိအောင်တမက quality ကလည်းတော်တော်လေးကိုကောင်းခဲ့လို့ပါတဲ့ကျွန်တော်အကြိုက်ဆုံး game YouTuber တယောက်ဖြစ်တဲ့ Scale Up အတွက်ဆိုရင်တော့ဒီ game က Game of the Year ဖြစ်ခဲ့လောက်တဲ့အထိတောင်မှကောင်းခဲ့တဲ့ game တစ်ခုဖြစ်ပါတယ် Square Enix ကပြန်လာပြီးလို့တောင်ပြောနိုင်တယ်ပေါ့နော်2025မှာတော့ PC ပေါ်မှာပါလာမှာဖြစ်တဲ့အတွက်ကျွန်တော်လည်းပြီးအောင်တီးကြည့်တော့မှာဖြစ်ပါတယ်ဂိမ်းနဲ့တော့မဆိုင်ပေမဲ့မတ်လမှာစပြီးတော့နာမည်ကြီးခဲ့တာကတော့နာမည်ကြီး rapper Diddy ရဲ့အိမ်ကို FBI agent တွေကဝင်ရိတ်ခဲ့တာပါပဲဒီဘဲလောက်ရက်တွေကတော်တော်လေးကိုမဟုတ်တာပါကျွန်တော်သာ gaming ပိုင်းတစ်ခုတည်း focus လုပ်တဲ့ content creator မဟုတ်ခဲ့လို့ရှင်ဒီဘဲအကြောင်းကိုပါ video လုပ်ပြီးတော့ရှင်းပြချင်တာပါဒါပေမဲ့လည်းဒီဘဲဘယ်လောက်ဆိုလဲဆိုတာကိုအခုချိန်မှာအားလုံးဒီပါလည်းသိနေကြပြီလို့ထင်ပါတယ် Baby Wine တွေရဲ့တန်ဖိုးတွေကတော့တက်ကုန်ပြီပေါ့မတ်လ2014မှာ MMORPG enjoyer တယောက်အနေနဲ့မကောင်းခဲ့တဲ့သတင်းကတော့ကျွန်တော်တို့ရဲ့အချစ်တော်ကြီး Riot Games ကထုတ်နေတဲ့ဆိုတဲ့ League of Legends Runeterra ကဘာကြီးထဲမှာအခြေခံထားတဲ့ MMORPG game ကထွက်ဖို့ကြာအောင်မယ်ဆိုတာပါပဲ Riot ရဲ့ MMORPG အသစ်ကိုလုံနေတဲ့နေရာမှာခေါင်းဆောင်အသစ်ပြောင်းလဲသွားခဲ့ပြီးတော့ game ကိုထုတ်လုပ်နေတာတွေအားလုံးကိုအစကနေပြန်ပြီးတော့စဉ်းစားသွားမယ်လို့ Riot ရဲ့ co-founder Trender May ကပြောခဲ့တာဖြစ်ပြီးတော့နှစ်နိုင်ငံလောက် Bravo 6 လို့ပဲ Going Dark လုပ်သွားမယ်လို့ပြောသွားခဲ့ပါတယ်ပြောချင်တာကတော့ Riot ရဲ့ MMORPG အသစ်ထွက်ဖို့ကတော်တော်လေးကိုကြာအောင်ပါဆိုတော့လောလောဆယ်တော့ League နဲ့ Wild Rift တို့ဆော့ပြီးတော့နောက်လိုက်ကြအောင်ပေါ့နောက်ထပ်မကောင်းခဲ့တဲ့သတင်းကတော့ကျွန်တော်တို့ Overwatch fan တွေအတွက်ပါ Blizzard ရဲ့ပတ်စံအခက်အခဲတွေနဲ့ Overwatch 2 မှာလည်းကစားသူအရေးတွေကြာဆင်းလျက်ရှိနေတာကြောင့် Overwatch 2 ကိုထုတ်ခဲ့ရတဲ့အဓိကအကြောင်းရင်းဖြစ်တဲ့ PVE ပုံကြီးကို cancel လိုက်တာပါပဲ Blizzard Entertainment ကတော့အမောက်တွေတစ်ခုပြီးတစ်ခုလုပ်ရင်းနဲ့အခုဆိုရင်တော့တော်တော်လေးကိုတိုင်ပတ်နေတဲ့ company တစ်ခုပဲဖြစ်ပါတယ် Overwatch 2 ကလည်းထိုက်တဲ့လောက်တော့ player တွေကရှိနေသေးပေမဲ့2014မှာထွက်လာမဲ့အကျန်းစား hero shooter game ကြီးတစ်ခုကသူတို့စီကကစားသူတွေကိုခိုးသွားခဲ့ပါတယ်အဲ့ဒီ game ကတော့ Marvel Rivals ပါဒီ game အကြောင်းကိုဒီဇင်ဘာလအကြောင်းပြောတဲ့အခါမှာဆက်ပြောတော့ပါမယ်ဒီလ PC console တို့မှာအဓိကထွက်ခဲ့တဲ့ game ကတော့ Dragon's Dogma 2 ပဲဖြစ်ပါတယ်ပထမ game က combat ကအရန်ကောင်းကအကောင်ကြီးတွေအပေါ်ကိုတွဲလောက်တက်ပြီးတော့တီးလို့ရတဲ့ game ဆိုပြီးတော့နာမည်ကြီးခဲ့တဲ့ game လည်းဖြစ်ပါတယ်ဒါပေမဲ့လည်း single player game ဖြစ်တာတောင် anti cheat ထည့်ပြီးတော့ micro transaction တွေပါထည့်ထားတဲ့အတွက် Steam ပေါ်မှာတော့ review တွေအရင်ကြီးမကောင်းခဲ့ပါဘူး Mobile FPS player တွေနှစ်ရှည်လာများစောင့်မျှော်နေခဲ့တဲ့ game တစ်ခုကတော့မတ်လမှာထွက်ခဲ့ပါတယ်အဲ့ဒီ game ကတော့ Warzone Mobile က mobile ပေါ်ကအကျန်းဆုံး battle royale game များဖြစ်လေမလားဆိုပြီးတော့တော်တော်များများကမျှော်လင့်ခဲ့ကြပေမဲ့ထွက်လာတဲ့အခါမှာတော့ဖုန်းတော်များမနိုင်တဲ့ပြဿနာဖြစ်ခဲ့ပြီးတော့ game ကကောင်းတဲ့ performance ကဆိုးခဲ့ပါတယ်လက်ရှိအချိန်မှာတော့ game ကို download ခဲ့သူ10တန်းကျော်ရှိခဲ့တဲ့အတွက်အောင်မြင်တယ်လို့ပြောနိုင်ပေမဲ့လည်း review တွေကတော့တိတ်မကောင်းပါဘူး high end ဖုန်းတွေမှာပဲဆော့လို့ရတာက game ရဲ့အရေးသွေးကိုတော့မြင့်တင်ပေးနိုင်ပေမဲ့ Warzone ကို like တူပြီးတော့ထုတ်ခဲ့တဲ့ NetEase ရဲ့ Blood Strike ဆိုတဲ့ game ကတော့ဖုန်းတိုင်းဆော့နိုင်ခဲ့တဲ့အတွက် download ခဲ့သူ player ပေါင်း Warzone Mobile ရဲ့5ဆတန်း50ကျော်တောင်ရှိခဲ့က review တွေကလည်းပိုကောင်းပါတယ်ဒါကြောင့်မလဲ mobile မှာကရေရှည်အောင်မြင်နေဆိုလို့ရှိရင် best smartphone မဆို smooth ဖြစ်ကစားလို့ရတဲ့ game မျိုးထုတ်မှသာအဆင်ပြေတာပါဒီအချက်ကို Western game developer တွေတော်တော်များများကလက်မခံနိုင်ခဲ့ကြတဲ့အတွက် mobile gaming လောကမှာဥဆောင်နေတာကတရုတ်၊ကိုရီးယား၊ဂျပန်အစရှိတဲ့အရှေ့ပိုင်းက game company တွေများတာမထူးဆန်းလာပါဘူးApril လထဲမှာတော့ mobile game တွေထဲမှာထူးခြားထွက်ခဲ့တာမျိုးမရှိပါဘူး။ဒါပေမဲ့ထူးခြားခဲ့တာကတော့ Apple က iOS App Store ပေါ်မှာ officially emulator တွေတင်တာလက်ခံခဲ့ပါတယ်။ customer တွေကိုအရင်ချစ်လို့တော့မဟုတ်ပါဘူး။ European Union က Apple ကလက်ဝါးကြီးအုပ်စိုးထားတယ်ဆိုပြီးတော့တရားစွဲခဲ့တာနဲ့ retro game တွေပြန်ဆော့ကြင်ကြတဲ့သူတွေတော်တော်များများက iOS မှာမရတဲ့အခါ Android ဘက်ကိုရောက်သွားကြလို့ပဲဖြစ်ပါတယ်။ Apple က consumer တွေပေါ်မှာအရင်စေတနာရှိနေတယ်လို့တော့မထင်လိုက်ပါနဲ့။အားလုံးရေဆိုသွားခဲ့တဲ့လမှာတော့အမျိုးသားဂိမ်းမာတို့ဆက်တုံနေအောင်ကြိုက်ခဲ့ကြတဲ့ game တစ်ခုထွက်ခဲ့ပါတယ်။အဲ့ဒါကတော့ Shift Up ဆိုတဲ့ Korean developer ကထုတ်ခဲ့တဲ့ Stellar Blade ပဲဖြစ်ပါတယ်။ Eve ဆိုတဲ့လူသားနဲ့တော်တော်တူတဲ့ Android စက်ရုံမှလေးနေရာကနေ Dark Souls တို့ Nier Automata တို့လို boss တွေ monster တွေကို third person combat ကောင်းကောင်းနဲ့တီးရတဲ့ game ဖြစ်ခဲ့ပြီးတော့ review score တွေကလည်းမြင့်ခဲ့ပါတယ်။
Shift Up ရဲ့အရင်ထုတ်ခဲ့တဲ့ Goddess of Victory Nike ဆိုတဲ့ game ကလည်းအားလုံးမစော့ဘူးရင်တော့မှမြင်မှုကြမယ်ထင်ပါတယ်ဒီ PS5 only ပဲထွက်ခဲ့တဲ့ Stellar Blade မှာတုန်းကလည်း publisher Sony က Shin Jae-eun ဆိုတဲ့ Korean model ကောင်မလေးကိုအခြေခံထားတဲ့ Eve ရဲ့တင်တွေရင်တွေပေါ်တာတွေကိုနည်းနည်းပြန်ဖုံးခဲ့တဲ့အတွက်အမျိုးသားတူကြီးကပေါင်းပြီးတော့ change.org မှာပါဖုံးနေတာပြန်ဖယ်ဖို့အတွက်ပြောခဲ့ကြပါသေးတယ်ဒီလထဲမှာနာမည်ကြီး post apocalyptic ကမ္ဘာကြီးကိုအခြေခံထားတဲ့ Fallout ဆိုတဲ့လူသိထင်ရှား game တွေရဲ့ TV series လည်းစထွက်ခဲ့ပါတယ်ဒီ series ကမူရင်း game ပေါ်မှာတော်တော်လေးကိုသစ္စာရှိခဲ့တယ်လို့ series တစ်ခုအနေနဲ့လည်းစကြည့်ကြအောင်ဆွဲဆောင်နိုင်ခဲ့ပြီးတော့ main character ကိုတရုပ်ဆောင်ထားတဲ့ Ella Purnell ကလည်းတကယ့်ကိုကွက်တီဖြစ်နေတဲ့အတွက် Game Awards မှာပါ Best Adaptation ဆုကိုရခဲ့တာပါ April လမှာတော့ဒီလောက်ပါပဲမေလမှာကပြောကြတဲ့လေးများတဲ့အတွက် Let's move onမေလမှာတော့ mobile gaming လောကမှာအရန်ကိုအရေးပါခဲ့တဲ့ဂိမ်းကြီးတစ်ခုထွက်ခဲ့ပါတယ်ကျွန်တော်ကိုယ်တိုင်ပတ်စံနဲ့သုံးပြီးတော့ကစားခဲ့တဲ့ဂိမ်းတစ်ခုလည်းဖြစ်ပါတယ် Genshin Impact နဲ့လည်းတူခဲ့တဲ့ဂိမ်းတစ်ခုဖြစ်ပြီးတော့ Genshin Impact ကိုပါလိုက်ပြိုင်နိုင်ခဲ့တဲ့ဂိမ်းတစ်ခုလည်းဖြစ်ပါတယ်အဲ့ဒါကတော့ Solo Leveling Arise ဆိုတဲ့ဂိမ်းမဟုတ်ပါဘူးဒါပေမဲ့လည်းဒီလူတိုင်းဒီပါသိတဲ့နာမည်ကြီး Manhwa ကိုအခြေခံထားတဲ့ဂိမ်းကလည်းထိုက်တဲ့လောက်တော့အောင်မြင်ခဲ့ပါတယ်ထုံးစံအတိုင်း graphics တွေ animation တွေကတော့ပြောစရာမလိုတော့အောင်လှခဲ့ပေမဲ့ gameplay ကပတ်စံရှာပုံနဲ့ဆက်နွယ်နေတဲ့အတွက် free to play player တယောက်အနေနဲ့ကတော့100% enjoy လုပ်နိုင်တဲ့ game မျိုးတော့မဟုတ်ဘူးပေါ့နော် Solo Leveling Arise အကြောင်းဖြတ်မပြောခင်မှာကျွန်တော်ပြောခဲ့တဲ့ game ကတော့ Wuthering Waves ပဲဖြစ်ပါတယ်ဒီ game ထွက်ဖို့ကို gacha game player တွေစောင့်နေကြတာတော်တော်လေးလက်ကြာခဲ့ပါပြီဒီ game ရဲ့အဓိကမိုက်တဲ့အချက်ကတော့ combat ပဲဖြစ်ပါတယ်အရင်တုန်းကလည်း mobile game တွေထဲမှာမှ combat တော်တော်ကောင်းတဲ့ game ဖြစ်တဲ့ Punishing Grid Ribbon ဆိုတဲ့ game ကိုထုတ်ခဲ့တဲ့ Kuro Games က Wuthering Waves မှာတော့သူတို့ရဲ့ skill ကိုပြသသွားခဲ့တာပါပဲအလားတူပဲ game တွေက character တွေရဲ့ skill ရဲ့ animation တွေကလည်းကြည့်လို့စောင့်ရမ်းကောင်းပါတယ် story ကတော့အစပိုင်းမှာတိတ်ကောင်းကြီးတော့မဟုတ်ခဲ့ပေမဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ကျန်းလာခဲ့ပါတယ်အထူးသဖြင့် companion story ဆိုတဲ့ character တွေရဲ့ကိုယ်ပိုင် story လေးတွေကလည်းထင်ထားတဲ့အထက်ကိုပို့ပြီးတော့ cutscene တွေပါပြီးတော့အရေးသွေးကောင်းမနေတာကိုသိထားမိပါတယ် Wuthering Waves က2024ရဲ့ Mobile Game of the Year နာမည်စင်ထဲမှာပါခဲ့ပြီးတော့2025မှာလည်းဆက်ကျန်းသွားက Genshin Impact နဲ့လာငါလာဆက်လက်ရှင်ပြိုင်သွားမယ်လို့ထင်ပါတယ်ဒါက gamer တွေတော်သတင်းကောင်းပါပဲပြိုင်ဆိုင်မှုသည်စမ်းသစ်တီထွင်မှုကိုဖြစ်ပေါ်စေသည်ဆိုတဲ့စကားအတိုင်းပဲကောင်းတဲ့ game တွေများလာလေပိုကောင်းတဲ့ game တွေပေါ်ပေါက်လာနိုင်တယ်လို့ရွေးချယ်စရာတွေလည်းများသွားတာပေါ့နောက်ထပ်ဒီလမှာနာမည်ကြီးပြီးထွက်ခဲ့တဲ့ mobile game ကတော့ Star Wars Hunter ဆိုတဲ့ game လေးပဲဖြစ်ပါတယ် Overwatch လိုမျိုး hero shooter ကိုမှ 4 vs 4ဖြစ်ပြီးတော့ဘယ်သူမှမသိတဲ့ Star Wars Universe က character တချို့ကိုရှောက်ထည့်တာက skin တွေကိုအဓိကရောင်းထွက်အောင်လုပ်ထားတဲ့ game ဆိုရင်လည်းညီကိုလက်ခံကြမယ်ထင်ပါတယ်ပြဿနာကတော့ hero shooter game တွေရဲ့အဓိကအချက်ဖြစ်တဲ့ hate detection မကောင်းတဲ့အတွက်တစ်လိုက်တဲ့ကြီးတွေကထိသလိုမထိသလိုဖြစ်နေတာပါဒါပေမဲ့ graphic လှလှနဲ့ hero shooter လေးကိုမှလူကြိုက်များတဲ့ Star Wars theme နဲ့ mobile ပေါ်မှာ free ကစားလို့ရတာကိုဝမ်းသာပေးရမှာဖြစ်ပါတယ်ဒီလထဲမှာထွက်ခဲ့တဲ့အကျန်းစား indie game တွေနှစ်ခုရှိခဲ့ပါတယ်အဲ့ဒါတွေကတော့ Hades 2 နဲ့ V-Rising တို့ပဲဖြစ်ပါတယ် Hades 2 ကတော့2020မှာတော့က indie game of the year ကိုပါအနိုင်ရရှိခဲ့တဲ့ Hades ဆိုတဲ့အပေါ်စီးကကြည့်ရတဲ့ roguelike action RPG game ရဲ့ sequel ဖြစ်ခဲ့ပြီးတော့ V-Rising ကတော့ vampire တကောင်တွေကစော့ရတဲ့အပေါ်စီးကကြည့်ရတဲ့ survival open world base building game တစ်ခုဖြစ်က server တစ်ခုမှာလူ100လောက်အတူတူဆော့လို့ရခဲ့တဲ့အတွက် MMORPG အသေးစားလေးလို့ပြောရင်လည်းမမှားပါဘူး PvP လည်းပါတာကိုဒီလထဲမှာနောက်ထပ်ထွက်ခဲ့တဲ့နည်းနည်းထင်ရှားခဲ့တဲ့ game တွေကိုပြောပါဆိုရင် Ubisoft က Call of Duty ကိုလိုက်ပြိုင်မှုထုတ်ခဲ့တဲ့ Age Defiance ဆိုတဲ့ multiplayer shooter game ကြီးနဲ့ Senua Saga Hellblade 2 ဆိုတဲ့ story game အကျဉ်းစားကြီးတို့ပဲဖြစ်ပါတယ် Ubisoft ရဲ့ Age Defiance ကြီးကတော့အစပိုင်းမှာ Call of Duty player တွေကိုဆွဲခေါ်နိုင်ခဲ့ပေမဲ့တဖြည်းဖြည်း player အရေအတွက်ကိုဆက်လက်မထိန်းသိမ်းထားနိုင်ခဲ့ပါဘူး Senua Saga Hellblade 2 ကတော့ပထမ game လောက်မကောင်းဘူးလို့တချို့ကပြောခဲ့ကြပေမဲ့လည်းnethernet နဲလာတဲ့ single player story game တွေထဲကမှ game ကောင်းလေးတစ်ခုပါပဲ The Game Awards မှာလည်း main character ကို motion capture လုပ်ခဲ့တဲ့ Melina Jorgens က best performance ဆုရရှိသွားခဲ့ပြီးတော့ game တစ်ခုလုံးကလည်း best audio design နိုင်သွားခဲ့တာပဲဖြစ်ပါတယ်ဒီ game ကတကယ်ရသင့်လို့ရတာလား bug ဖြစ်နေလို့ရတာလားဆိုတာကတော့မသိကြပါဘူးဒီလထဲမှာ one day ဆရာအဖြစ်အပျက်တစ်ခုရှိခဲ့ပါတယ်အဲ့ဒါကတော့ဒေါ်လာ trillion ချီပြီးတော့ချမ်းသာခဲ့တဲ့ Microsoft ကြီးကသူတို့ပိုင်တဲ့ Arcane Austin ဆိုတဲ့2023မှာအဘက်ဘက်ကကြည့်လိုက်ရင် fail ခဲ့တဲ့ Redfall ဆိုတဲ့ game ကိုထုတ်ခဲ့တဲ့ studio နဲ့ Tango Gameworks ဆိုတဲ့2023မှာ Xbox exclusive game တွေထဲကအကောင်းဆုံး game တစ်ခုဖြစ်ခဲ့တဲ့ Hi-Fi Rush ကိုထုတ်ခဲ့တဲ့သူတွေကိုအလုပ်ဖြုတ်လိုက်တာပါပဲ Arcane Austin ဆိုတာ gamer တွေတော်တော်များကြိုက်ခဲ့ကြတဲ့ Dishonor ဆိုတဲ့ game series ကိုထုတ်ခဲ့ပေမဲ့လည်း Redfall ကြီးကမြင်လို့မကောင်းတော့အောင်ကို fail ခဲ့တဲ့အတွက်ပိတ်သိမ်းသွားတာနားလည်နိုင်ပေမဲ့ Hi-Fi Rush ကိုထုတ်ခဲ့တဲ့သူတွေကိုပိတ်သိမ်းလိုက်တာကတော့နားမလည်စရာပါဒီလထဲမှာပဲ PS5 console ကြီးက Xbox console တွေထက်လွန်ခဲ့တဲ့3လအတွင်းမှာ9ဆပိုရောင်းခဲ့ရတယ်ဆိုတဲ့သတင်းကြီးကထွက်ခဲ့တာပါဒါပေမဲ့ Microsoft ရဲ့တခြားဘက်တွေမှာအောင်မြင်မှုတွေကြောင့်သူတို့ကုမ္ပဏီကြီးရဲ့အမြတ်တွေကကျဆင်းသွားခြင်းတော့မရှိရပါဘူးဒါကမှဘာကြောင့်လူတွေကိုအလုံးမဲ့အကံမဲ့ဖြစ်သွားအောင် studio ပိတ်သိမ်းလိုက်တာလဲဆိုတာကတော့စဉ်းစားစရာပါအော်ဟုတ်သားပဲလောပါကြောင့်ပါနောက်ထပ် gaming သတင်းပိုင်းမှာတော့ Escape from Tarkov က$250 တန် pay to win ဖြစ်တဲ့ Enhanced Edition
မကြားဘူးတဲ့ edition ကြီးကိုရောင်းချခဲ့တဲ့အတွက်လူမုန်းအများဆုံး game တစ်ခုဖြစ်သွားခဲ့ပြီးတော့ Helldivers 2 ကလည်းနိုင်ငံတော်တော်များများမှာ officially ဖွင့်လို့မရတဲ့ Sony အကောင့်တွေနဲ့ချိန်မှာကစားလို့ရမယ်ဆိုလို့ game ကကောင်းရက်နဲ့ negative review တွေများပြားခဲ့ပေမဲ့ player တွေရဲ့တွန်းအားပေးမှုကြောင့်ဒီအချက်ကို Sony ဘက်ကပြန်ရုပ်သိမ်းခဲ့ရပါတယ် W Democracy Moment ပါပဲဂျွန်လာမှာတော့ Hawk Tour ဆိုတဲ့တကယ့်ကို family friendly ဖြစ်တဲ့ meme တစ်ခုကကဘာကျော်သွားခဲ့ပြီးတော့နောက်ပိုင်းသူမက crypto coin တွေပါထုတ်ခဲ့ပြီးတော့ audience တွေကိုပြန် scam သွားခဲ့ပါသေးတယ် Summer Game Fest ဆိုတဲ့ဂျွန်လာထဲမှာကျင်းပလေးရှိတဲ့နောက်လာမဲ့ game ချမ်းစာကြီးတွေကိုချပြတဲ့ပွဲမှာတော့အသစ်ထွက်လာမဲ့ June Awakening ဆိုတဲ့ MMORPG ကြီးတို့ Valorant console version တို့နဲ့အခြား game computer တွေလည်းအများကြီးပါခဲ့တဲ့အတွက်ကျွန်တော်အကုန်လုံးတော့မပြောတော့ပါဘူးတချို့ game တွေက2024ထဲမှာထွက်ခဲ့သလို2025နောက်ပိုင်းမှာထွက်မဲ့ game တွေလည်းပါတယ်ဆိုတော့ဒီလထဲမှာပဲငှက်ပြောသီးတစ်လုံးကိုထိုင်နေပြီးတော့ skin တွေကို Steam Market မှာပြန်ရောက်လို့ရတဲ့ Banana ဆိုတဲ့ game လေးဟာလည်းတော်တော်ခက်စားသွားခဲ့ပြီးတော့ကစားသူ8သိန်းကျော်ရှိခဲ့ပြီးမဲ့လည်းတော်တော်များများက auto clicker နဲ့ထိုင်နေခိုင်းထားကြတဲ့အကောင့်အတုတွေများတာပေါ့Xbox ကလုပ်ခဲ့တဲ့ပွဲမှာတော့ Fable ဆိုတဲ့ RPG game ကြီး State of Decay 3 ဆိုတဲ့ third person zombie survival game, Metal Gear Solid Delta Snake Eater ဆိုတဲ့အရင်တုန်းကနာမည်ကြီး game တစ်ခုရဲ့ remake, Avowed ဆိုတဲ့စောင့်ကြည့်တဲ့ first person RPG game တစ်ခုနဲ့အခြားနာမည်ကြီး game တွေကိုလည်း Xbox ကချပြသွားခဲ့ပါတယ်။ဒီအချိန်မှာ PlayStation ဘက်ကအဓိကချပြခဲ့တာကတော့ Concord ပဲဖြစ်ပါတယ်။ဟုတ်ပါတယ်။ထွက်ချင်း player 600ကျော်သာရှိခဲ့တဲ့ game မှာFromSoft ကဒီလထဲမှာ Game of the Year အစဲဝင်သွားခဲ့တဲ့အထီအောင်ကိုကောင်းလွန်ခဲ့တဲ့ Elden Ring ရဲ့ Shadow of the Earth 3ဆိုတဲ့ expansion အကြီးစားကြီးကိုထုတ်နိုင်ခဲ့တာဖြစ်ပြီးတော့စချင်းမှာတော့တအားခက်တယ်ဆိုပြီးတော့ player တွေက complaint တက်ပြီး negative review တွေပေးခဲ့ကြပေမဲ့သိမကြပါဘူး game ကို sort တက်သွားတဲ့အခါအကုန်လုံး positive ဖြစ်သွားကြတာပါပဲ expansion ဆိုပေမဲ့လည်းတချို့$80ပေးဝယ်ရတဲ့ game ကြီးတွေထက်တောင် quality content ပိုများခဲ့တဲ့အတွက်အောင်မြင်မှုနဲ့ထိုက်တန်တဲ့ expansion တစ်ခုပါပဲဒီလထဲမှာပဲ Doctor's Disrespect ကအသက်မပြည့်သေးတဲ့ကောင်မလေးတစ်ယောက်ကို2020မှာတုန်းကခဏပဲထွက်ခဲ့တဲ့ Twitch Whisper ဆိုတဲ့ feature နဲ့မဖွဲမရာတွေပြောခဲ့ပြီးတော့အပြင်မှာပါတွေ့ဖို့ချိန်ခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေကြောင့် Doctor Disrespect ကြီးတစ်ယောက် YouTube ကနေပါခဏအနားယူသွားခဲ့ပြီးအခုဆိုရင်တော့ Rumble ဆိုတဲ့ streaming platform အသစ်တစ်ခုမှာပဲဆက်streamနေတာဖြစ်ပါတယ်ဇူလိုင်လမှာတော့ဒုတိယလူဖြစ်ရင်တောင်မှကိုကတအားကျန်းနေခဲ့ရင်လူတွေရဲ့အသိမှတ်ပြုခြင်းကိုခံရနိုင်ပါတယ်ဆိုတာကို2024 Olympic မှာကျင်းပခဲ့တဲ့တနက်ပစ်တဲ့ပြိုင်ပွဲကဒီတာကီကဘေဂျီကသက်သေပြခဲ့ပါတယ်။ Mobile Gaming ဘက်မှာတော့အားလုံးစောင့်မျှော်နေကြတဲ့ HoYoverse ရဲ့ဇန်လက်စုံ0ကြီးကထွက်လာခဲ့ပြီးတဲ့နောက်မှာတော့ game က presentation ဘက်မှာတော်တော်လေးကောင်းခဲ့ပြီးတော့ graphic နဲ့ art style ကလည်း Persona ဆိုတဲ့နာမည်ကြီးခဲ့တဲ့ game ကြီးတွေနဲ့တူခဲ့တဲ့အတွက်ထိုက်တင်တဲ့လောက်ဆိုတာထက်ကိုပို့ပြီးတော့အောင်မြင်မှုများခဲ့ပြီး17ရက်အတွင်းမှာတင်$52တန်းကျော်ရှာပေးနိုင်ခဲ့တဲ့ game ပဲဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းပတ်စံတပြောင်းမှမသုံးမဲနဲ့ story တွေကိုတော်တော်ပြီးအောင်ဆော့ဖြစ်ခဲ့ပေမဲ့အခုတော့ပြောင်းလဲလိုက်ပြီလို့သိရတဲ့ TV အခန်းကြီးတွေထဲမှာတော်တော်အချိန်ကုန်နေခဲ့တာကြောင့်ကျွန်တော်ပြင်းပြီးတော့ကွတ်သွားခဲ့တာပဲဖြစ်ပါတယ်။သူ့ရဲ့ game ကဘာက Genshin Impact တို့ Wuthering Waves တို့လို fantasy မဟုတ်ဘဲနဲ့ reality ပိုဆန်တဲ့အတွက်ဆော့ရတဲ့ vibe လေးကတမို့ထူးကြခဲ့ပါတယ်။ Open world မဟုတ်တဲ့အတွက် exploration ဘိုင်းမှာတော့ Genshin တို့ WoW တို့လောက်မကောင်းပေမဲ့လည်းသူ့ရဲ့ story ကမိုက်တယ်လို့ကျွန်တော်ကတော့ထင်ပါတယ်။ဇန်လက်စုံစီတို့က mobile player တိုင်းစော့ကြည့်တဲ့ game ထဲမှာတော့ပါပါတယ်။ဒီလထဲမှာဇန်လက်စုံစီတို့လောက်တော့မအောင်မြင်ခဲ့ပေမဲ့ထွက်ချင်း player သိန်းချီကစားခဲ့ကြတဲ့ third person game ကြီးနှစ်ခုရှိခဲ့ပါတယ်။အဲ့ဒါကတော့ The First Descendant ဆိုတဲ့ third person shooter game နဲ့ Once Human ဆိုတဲ့ MMO survival crafting looter shooter game တွေပဲဖြစ်ပါတယ်။နှစ် game လုံးက Steam ပေါ်မှာ free to play ဖြစ်ပြီးတော့ pay to win လည်းဖြစ်တယ်လို့ပြောနိုင်ပါတယ်။ဒါပေမဲ့သူ့ဟာနဲ့သူဆော့လို့ကောင်းပါတယ်။သတင်းတွေနဲ့ကတော့ဒီလထဲမှာ Call of Duty game တွေ Game Pass ထဲရောက်လာမယ်လို့ကြေညာခဲ့တဲ့အတွက် gamer တွေပြောသွားကြတာတော့အမှန်ပါပဲ။တိတ်မကောင်းတဲ့သတင်းတွေထဲမှာတော့ Bungie ဆိုတဲ့ Destiny game တွေကိုအောင်မြင်စွာထုတ်လုပ်နိုင်ခဲ့တဲ့ developer ကနောက်ပိုင်းမှာတော့ game တွေအများကြီးထုတ်ချင်ခဲ့ပေမဲ့တခုမှမဖြစ်ထုံးခဲ့ပဲ Destiny 2 ရဲ့နောက်ဆုံးထွက်ခဲ့တဲ့ update ဖြစ်တဲ့ The Final Shape ကစောက်ရမ်းကောင်းခဲ့ပေမဲ့ဝယ်တဲ့သူဦးရေနည်းခဲ့သလို new player တွေအတွက်လည်း Destiny 2 ကတော်တော်ခက်ခဲတဲ့ game မျိုးဖြစ်တဲ့အတွက် player အရေအတွက်တောက်လျှောက်ကျဆင်းကအဆင်မပြေခဲ့ပါဘူး။ဒါကြောင့် Bungie ကုမ္ပဏီကလူအယောက်120တောင်အလုပ်ဖြုတ်ခဲ့ပြီးတော့ Destiny 2 game ကိုလည်းနှစ်စဉ် update ကြီးတွေမလုပ်ပေးတော့ဘူးလို့ပြောသွားခဲ့ပါတယ်။စိတ်ဝင်စားဖို့ကောင်းတာကတော့ဒီလိုတကယ်အလုပ်လုပ်ရတဲ့သူတွေကိုအလုပ်ဖြုတ်ခဲ့ပေမဲ့ Bungie ရဲ့ CEO မှာတော့ဒေါ်လာတန်းချီတန်တဲ့ classic car collection ကြီးရှိနေတာပါပဲ။အော်လူတွေAugust လအစမှာတော့ကြီးခဲ့သူတိုင်းမေ့ပြစ်ချင်တော့အောင်ကိုအခြေအနေဆိုးခဲ့တဲ့ Borderlands ဆိုတဲ့ game ရဲ့ရုပ်ရှင်တစ်ခုထွက်ခဲ့ပါတယ်။ထွက်ချင်းမှာရုပ်ရှင်တွေကို review ပေးရမှာအဓိက website တစ်ခုဖြစ်တဲ့ Rotten Tomatoes မှာ 0% ကြီးများတောင်ရခဲ့တဲ့ရုပ်ရှင်ဖြစ်ပြီးတော့ game နဲ့လည်းနာမည်ကလွဲပြီးတော့ဘာမှမဆိုင်သလိုဇာကားတစ်ခုအနေနဲ့လည်းအဆင်ပြေခဲ့ပါဘူး။ဒါပေမဲ့စိတ်မပူပါနဲ့ဒီလမှာထွက်ခဲ့တဲ့ game ကြီးတစ်ခုကလူတွေအားလုံးကိုမကောင်းတဲ့အရာတွေမေ့ပြောက်သွားလောက်အောင်ကိုကောင်းမွန်ခဲ့ပါတယ်။ Monkey Black Myth Wukong ဆိုတဲ့ game ကGame Science ဆိုတဲ့တရုတ် developer တွေရဲ့ပထမဦးဆုံး budget အများကြီးသုံးထားတဲ့ game တစ်ခုဖြစ်ပြီးတော့တရုတ်နိုင်ငံကထုတ်ခဲ့တဲ့အောင်မြင်ဆုံး game တစ်ခုလို့တောင်ပြောနိုင်ပါတယ်။တကမ္ဘာလုံးဒီပါကသိကြတဲ့နောက်ကိုမှတကယ်ကို next gen လို့ပြောနိုင်တဲ့ graphic တွေ animation တွေနဲ့စောက်ရမ်းစိုးလို့ကောင်းတဲ့ Dark Souls လိုမျိုး combat မျိုးနဲ့ပေါင်းစပ်လိုက်တဲ့အခါမှာတော့
တကယ့်ကို demigod tier game ဖြစ်သွားတာပါပဲထွက်ချင်းလာမှာကစားသူ player ပေါင်း2တန်းကျော်တောင်ရှိခဲ့ပြီးတော့ social media တစ်ခွဲမှာအကုန်လုံးမြောက်ဖြစ်သွားတဲ့အထိတောင်အောင်မြင်သွားခဲ့တာပါပဲတချို့ကဒီ game ကို Game of the Year ရသင့်ခဲ့တယ်လို့တောင်ထင်ခဲ့ကြတာပေါ့နောက်ထပ်ထွက်ခဲ့တဲ့ game တွေကတော့ Immortals of Avium ဆိုတဲ့$125သန်းသုံးခဲ့ပေမဲ့ရောင်းအားမကောင်းခဲ့တာကြောင့်ထုတ်လုပ်ခဲ့တဲ့သူတွေတော်တော်များများအလုပ်ပြုတ်သွားတဲ့ game ကြီးနဲ့ Ubisoft ရဲ့ Star Wars Universe ထဲမှာအခြေခံထားပေမဲ့တော်တော်ပြင်းဖို့ကောင်းခဲ့တဲ့ Star Wars Outlaws တို့ပဲဖြစ်ပါတယ်ကျွန်တော်အပေါ်ကပြောခဲ့တဲ့နှစ် game ထက် Squirrel with the Gun ဆိုတဲ့တနက်ကင်ထားတဲ့ရှင့်လေးဆိုတဲ့ game ကများပိုကောင်းနေမလားပေါ့နော်စိတ်မကောင်းစရာသတင်းထဲမှာတော့ Game Informer ဆိုတဲ့ quality gaming news တွေကိုတင်ပေးနေတဲ့ website ကြီးက33နှစ်ကြာတဲ့အခါမှာပိတ်သိမ်းသွားခဲ့တာပဲဖြစ်ပါတယ်စိတ်ချမ်းသာစရာသတင်းတစ်ခုကတော့စောစောက Microsoft ကပိတ်သိမ်းခဲ့တဲ့ Hi-Fi Rush, Ghostwire Tokyo, Evil Within အစရှိတဲ့ quality ကောင်းတဲ့ game လေးတွေကိုထုတ်ခဲ့တဲ့ developer Tango Games ကို Krafton ဆိုတဲ့ PUBG ကိုထုတ်လုပ်ခဲ့တဲ့ developer ကြီးကဝင်လိုက်တာပါပဲ Tango Gameworks ကနောက်ထပ်ဘယ်လိုကောင်းတဲ့ game လေးတွေများထွက်လာမလဲပေါ့နော်ပြီးတော့ဒီလထဲမှာ Valve ဘက်က Deadlock ဆိုတဲ့ third person mobile လို့ပြောနိုင်တဲ့ game ကိုစပြီးတော့ invite only beta test လို့မျိုးလုပ်တဲ့အခါမှာ The Verge ဆိုတဲ့ website က game အကြောင်းသတင်းရေးသားပြီးတော့ video တွေလည်း upload စလုပ်ခဲ့တာကြောင့်လူတွေကဝိုင်းပြောခဲ့ကြပါသေးတယ်ဒါပေမဲ့လည်းဒါဟာ Valve ရဲ့တကယ့်ကို genius ဖြစ်တဲ့ marketing တစ်ခုပါပဲဘာမှကြော်ညာဖို့ပေးစရာမလိုဘဲနဲ့ game အကြောင်းကိုလူတွေအများကြီးကသိသွားခဲ့တာပေါ့ Deadlock ကတကယ့်ကိုဆော့လို့ကောင်းတဲ့ game လို့တော်တော်များများကပြောခဲ့ကြပြီးတော့ mobile game တွေ mobile esports တွေရဲ့အနာဂတ်ဖြစ်လာနိုင်တဲ့ potential ရှိရလို့ကျွန်တော်ကတော့မြင်ပါတယ်Let's wait and see ပေါ့ Gaming လောကရဲ့ဆုံးရှုံးမှုအများဆုံး game ကြီးကလည်းဒီလထဲမှာထွက်ခဲ့တာပါဒီ Concord ဆိုတဲ့$သန်း400တောင်သုံးခဲ့ပြီးတော့ကစားမဲ့သူမရှိလို့ပိတ်သိမ်းခဲ့ရတဲ့ game အကြောင်းကိုကျွန်တော်တီးတဲ့ video တစ်ခုလည်းလုပ်ထားခဲ့တဲ့အတွက်တွားကြည့်နိုင်ပါတယ်စက်တင်ဘာလအကြောင်းကျွန်တော်ဘာမှဆက်မပြောခင်မှာမြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံတွေမှာကြုံတွေ့ခဲ့ရတဲ့ရေဘေးကြောင့်ဆုံးရှုံးမှုတွေအများကြီးဖြစ်ခဲ့တဲ့သူတွေအတွက်ခဏငြိမ်သက်ပေးကြပါတယ်တော်တော်ကိုဆိုးရခဲ့တဲ့အဖြစ်အပျက်ကြီးပါပဲကျွန်တော်ကိုတိုင်လဲနိုင်တဲ့တော့လှူခဲ့သလိုအဖက်ဖက်ကဝိုင်းဝန်းကူညီခဲ့ကြတဲ့သူတွေကိုကျွန်တော်ဒီကနေပဲကျေးဇူးတင်လိုက်ချင်ပါတယ်ဒီလရဲ့အထူးခြားဆုံးသတင်းကတော့ Nico Caro ဆိုတဲ့ mukbang YouTuber ကတကယ်တော့လွန်ခဲ့တဲ့နှစ်ကဗီဒီယိုတွေကိုပြန်တင်ခဲ့ပြီးတော့ပိန်ပိန်လေးဖြစ်နေခဲ့ရဆိုတာပါပဲပြီးတော့ iShowSpeed အရှိတောင်အရှောက်ကိုသွားခဲ့တဲ့ screen တွေကလည်းတော်တော်လေးကို trend ဖြစ်သွားခဲ့ပါတယ်ဒီလထဲမှာထွက်ခဲ့တဲ့ game ကောင်းတွေလည်းမနှဲပါဘူးဘာလာထရိုဆိုတဲ့ဘာပေးတူဝင်းမှာမပါပတ်စံတစ်ခါပေးုံနဲ့နိုင်ရာချီဆွဲသားအောင်စော့နိုင်တဲ့ဂျိုသားဖဲကင်းကလည်း mobile version ဒီလထဲမှာထွက်ခဲ့ပြီးတော့ The Game Awards မှာ Best Mobile Game နဲ့သွားတဲ့အထိတောင်အောင်မြင်သွားခဲ့တာပါ mobile ဘက်မှာတခြားစိတ်ဝင်စားစရာကတော့ Destiny Rising ဆိုတဲ့ PC console တို့ပေါ်မှာဆွဲစုနှစ်တစ်ခုကျော်အထိအောင်မြင်မှုတွေရရှိခဲ့တဲ့ game ရဲ့ mobile version တစ်ခုထွက်လာဖို့ရှိရဆိုတာပါပဲ NetEase ကထုတ်မှာဖြစ်တဲ့အတွက်နည်းနည်းတော့မျက်ကောင်းလုပ်စရာဖြစ်ပေမဲ့လည်း mobile game တွေနဲ့ပတ်သက်လာရင်သူတို့ကကျွမ်းကျင်တဲ့အတွက်အရန်ကြီးပေးတူဝင်မဖြစ်ဘူးဆိုရင်ကိုဝမ်းသာပါပြီ Alpha version ကိုစော့ခဲ့တဲ့ review တွေအရတော့ gameplay ကတော်လေးကိုကောင်းတယ်လို့ပြောကြပါတယ်ကျွန်တော်တို့ရဲ့အချစ်တော်ကြီး Shroud ထုတ်ခဲ့တဲ့ Spectre Device ဆိုတဲ့ Valorant လိုမျိုး first person shooter ကလည်းဒီလမှာထွက်ခဲ့တာဖြစ်ပြီးတော့ game ကကောင်းပေမဲ့လည်းရှင်ပြိုင်မှုပြင်းထန်တဲ့ multiplayer FPS game လောကထဲကိုဝင်ရောက်ထိုးပေါက်နိုင်ခြင်းမရှိခဲ့ပါဘူး Astrobot ဆိုတဲ့တော်တော်များများက Game of the Year ရဖို့သိမထိုက်တန်ဘူးလို့ပြောခဲ့ကြတဲ့ third person platformer game လေးကလည်းဒီလမှာထွက်ခဲ့တာပါကျွန်တော်လည်းဒီ game လေးကို PS5 မရောင်းလိုက်ခင်မှာနည်းနည်းစောကြည့်တာကတော့ game ကကစားသူရဲ့အချိန်ကိုလုံးဝမဖြုံးသလိုတော်တော်လေးကိုစမ်းသစ်တဲ့ idea တွေနဲ့ပြည့်နှံ့နေပြီးတော့စော့ရတာလုံးဝကိုမအီသွားစေတဲ့ game ပါပဲပြီးတော့အသက်အရွယ်မရွေးကစားနိုင်တာကြောင့်ဒီ game က Game of the Year ရတော့တာထင်ပါတယ် Warhammer Space Marines 2ဆိုတဲ့ game ကလည်းဒီလထဲမှာပဲထွက်ခဲ့တာဖြစ်ပြီးတော့အလွန်ကောင်းမွန်တဲ့ third person shooter game တစ်ခုပဲဖြစ်ခဲ့ပါတယ် Warhammer 40k fan တယောက်မဟုတ်ရင်တော့မှဒီ game ရဲ့ထိမိတဲ့ shooting and melee gameplay နဲ့ထိုက်တဲ့လောက်တော့ကောင်းမွန်တဲ့ story ကို appreciate လုပ်နိုင်မှာပါ Frostpunk 2ဆိုတဲ့တကဘာလုံးကိုနှင်းတွေမဖုံးသွားခင်မှာကိုယ့်ရဲ့မြို့ကိုတေချာစီမံခန့်ခွဲပြီးတော့ပြင်ဆင်ထားရတဲ့တော်တော်ကိုခက်တဲ့ strategy game တစ်ခုရဲ့ဒုတိယမြောက် game လည်းထွက်ခဲ့ပေမဲ့ပထမ game လောက်လူတွေကမကြိုက်ခဲ့ကြပါဘူး Starfield ဆိုတဲ့2023မှာတော်တော်ကိုအခြေအနေဆိုးခဲ့တဲ့ Bethesda ရဲ့အာကာသ game ကြီးကတော့ဒီလမှာ Starfield Shattered Space ဆိုတဲ့ expansion တစ်ခုကိုထုတ်ခဲ့ပေမဲ့ Elden Ring ရဲ့ expansion နဲ့မိုးနဲ့မြေလိုကွာခဲ့ပြီးတော့ Steam ပေါ်မှာ negative review အများဆုံး DLC တစ်ခုအဖြစ်တည်ရှိနေပါတယ်ကျွန်တော် gaming သက်တမ်းတစ်လျှောက်မှာအကြိုက်ခဲ့ဆုံး game တစ်ခုဖြစ်ခဲ့တဲ့ Life is Strange ပထမဦးဆုံး game ရဲ့ sequel လို့ပြောနိုင်တဲ့ Life is Strange Double Exposure ဆိုတဲ့ game ကလည်းဒီလထွက်ခဲ့တာပါဒီ game ကိုတော့ကျွန်တော်ပြီးအောင်ဆော့ခဲ့ပါတယ်ဒီ game ရဲ့ပထမ3ပိုင်းကတော်တော်လေးကိုကောင်းခဲ့ပြီးတော့နောက်ဆုံး2ပိုင်းမှာတော့လှုပ်ချင်တာတွေများပြီးတော့ story ကပေါ့သွားခဲ့တဲ့အတွက်တိတ်မကြိုက်ခဲ့ပေမဲ့လည်း Life is Strange Multiverse တစ်ခုကိုအစပြိုးသွားခဲ့တဲ့အတွက်နောက် game တွေထွက်ရင်လည်းဆော့ပြနေအောင်ပါပဲ gaming နဲ့တော့မဆိုင်ပေမဲ့ဒီလမှာ Mudang ဆိုတဲ့ထိုင်းနိုင်ငံကရေမြင်းလေးကလည်းတော်တော်လေးကိုထွန်းသွားခဲ့ပါတယ်သူ့အကြောင်းကိုကျွန်တော်ဗီဒီယိုတိုလေးတစ်ခုလည်းတက်တော့မှတင်လာခဲ့တဲ့အတွက်တွားကြည့်နိုင်တယ်ပေါ့နော်
gaming သတင်းတွေအနေနဲ့ကတော့ Sony က PS5 Pro ကို$900နဲ့ရောင်းချခဲ့ပြီးတော့ဘာ exclusive game မှာတိတ်မရှိခဲ့တဲ့အတွက်လက်ရှိ PS5 ရှိနေသူတွေကို upgrade လုပ်ဖို့အတွက်တွန်းအားသိပ်မပေးနိုင်ခဲ့ပေမဲ့အခုမှ PS5 ဝယ်မယ်ဆိုရင်တော့စဉ်းစားစရာပေါ့နော်ဒါပေမဲ့$900ဆိုတဲ့အမောင့်နဲ့ကတော်တော်ကောင်းတဲ့ကွန်ပျူတာတစ်လုံးဆင်နိုင်တဲ့အတွက် PC မရှိသေးဘူးဆိုရင်တော့အရင်ဆင်သင့်ပါတယ်နေ့အစမှာကဘာကျော်အောင်မြင်ခဲ့တဲ့ Bell1 ကိုလည်း September လမှာတော့ Nintendo ကတရားစွဲလိုက်ပါတယ် Pokemon တွေနဲ့ Bell တွေကဆင်နေတာကြောင့်မဟုတ်ပဲဘောဖြစ်တဲ့ game mechanic တွေကတူနေလို့ပါတဲ့ Fantastic ဆိုတဲ့ gamer တွေကို The Day Before ဆိုတဲ့ trailer တွေနဲ့ဂျင်းထည့်ပြီးတော့ scam သွားခဲ့တဲ့ game developer တွေကလည်းဒီလမှာသူတို့ရိုးသားစူးစမ်းပါမယ်ပတ်စံနဲ့ပေးပါဆိုပြီးတော့ပြန်လာခဲ့ကြပေမဲ့ဘယ်သူမှသူတို့ကိုမယုံခဲ့ကြပါဘူး Ubisoft ရဲ့ Assassin's Creed Shadow ကဂျပန်နိုင်ငံမှာအခြေခံထားခဲ့ပေမဲ့ဂျပန်လူမျိုးတွေကပါတိတ်လက်မခံခဲ့တာကြောင့် game ထုတ်မဲ့ရက်ကို3လနောက်ဆုတ်လိုက်ရသလို Star Wars Outlaws နဲ့ Skull and Bones တို့ရဲ့အောင်မြင်မှုတွေကြောင့် Ubisoft ရဲ့တန်ဖိုးကကျဆင်းနေလျက်ရှိပါတယ် Wake me up when September ends Green Day တို့ပြန်လည်နှိုးထလာခဲ့တဲ့လာကြီးမှာအကြီးမားဆုံးထွက်ခဲ့တဲ့ game ကတော့ Call of Duty Black Ops 6 ပဲဖြစ်ပါတယ်။ campaign နဲ့ zombie mode တွေကတော်တော်လေးကိုကောင်းခဲ့တယ်လို့လူတွေပေါ်ပေါ်လောလောဝင်နိုင်တဲ့ Game Pass ထဲမှာလည်းပါဝင်ခဲ့တာကြောင့်ကစားသူဦးရေအလွန်များပြားခဲ့ပြီးတော့တော်တော်ကိုအောင်မြင်ခဲ့တဲ့ Call of Duty game တစ်ခုပဲဖြစ်ပါတယ်။ Mobile ဘက်မှာတော့ Pokemon Trading Card Game Pocket ထွက်ခဲ့ပြီးတော့တစ်လအတွင်းမှာတင်$100,000ကျော်ရှာနိုင်ခဲ့တဲ့ game ဖြစ်တဲ့အတွက်မအောင်မြင်ခဲ့ဘူးလို့ပြောရင်ယူရလို့ထင်ပါလိမ့်မယ်။ Mobile Game of the Year ဆင်းထဲမှာလည်းပါခဲ့တာကိုThe Game Awards မှာအကောင်းဆုံး Virtual Reality, Augmented Reality ဂိမ်းရရှိခဲ့တဲ့ Batman Arkham Shadow ဆိုတဲ့ဂိမ်းကလည်းဒီလမှာထွက်ခဲ့တာပါတကယ်ကို Batman ဖြစ်သွားတယ်လို့ခံစားရတယ်လို့ကစားခဲ့ဘူးသူတွေကတော့ပြောကြပါတယ်ကျွန်တော်လည်း VR headset ဝယ်နိုင်တဲ့နေ့မှာတော့ဒီဂိမ်းကိုစော့ကြည့်ပါဦးမယ် Silent Hill ဆိုတဲ့တချိန်ကနာမည်ကြီးခဲ့တဲ့ Survival Horror game ကြီးရဲ့ remake ကလည်းဒီလမှာထွက်ခဲ့ပြီးတော့ review တွေကလည်းတော်တော်လေးကောင်းခဲ့ပါတယ် Resident Evil လို game မျိုးတွေကြိုက်တဲ့သူတွေအတွက်ကတော့မဖြစ်မနေစော့ကြည့်တဲ့ game မျိုးပါကျွန်တော်လည်းဒီ game ကိုစော့ဖို့အတွက်အားခဲနေပါတယ်Dragon Age ဆိုတာ old school gamer တွေအတွက်နာမည်ကြားလိုက်တာနဲ့အတိတ်ကောင်းတွေကိုပြန်လည်သတိရစေတဲ့ game series တစ်ခုပါပဲဒါပေမဲ့အသစ်ထွက်ခဲ့တဲ့ Dragon Age The Veil Guard ကတော့တအားကိုဝုတ်ဖြစ်ပြီးတော့မကြိုက်ခဲ့ကြသူတွေများပါတယ် graphic ကတော်တော်လေးလှသလို combat ကလည်းပြင်းဖို့ကောင်းပေမဲ့အရန်ကြီးမဆိုးပါဘူးဒါပေမဲ့ game ရဲ့ story ကမထိမိသလို character တွေကလည်းပြင်းစရာကောင်းလွန်းလာပါတယ်ဒီ game ကိုကျွန်တော်တနားရီလောက်စော့ကြည့်ပြီးတော့တော်တော်စိတ်ပြတ်သွားခဲ့တဲ့အတွက်2009ခုနှစ်ကထွက်ခဲ့တဲ့ Dragon Age Origins ကိုပဲပြန်စော့နေတာအခုဆို10နာရီကျော်နေပါပြီ BioWare ကအသစ်ထွက်လာမဲ့ Mass Effect game အသစ်အတွက်ကိုလည်းတော်တော်စိတ်ပူနေမိတာတော့အမှန်ပါပဲ Metaphor Refantasio ဆိုတဲ့ JRPG ကတော့ဒီလရဲ့အကောင်းဆုံးထွက်ခဲ့တဲ့ game လို့ပြောရင်လည်းမမှားပါဘူးလူကြိုက်များ quality အမြဲတမ်းရှိတဲ့ Persona game တွေကိုထုတ်ခဲ့တဲ့ Atlas ဆိုတဲ့ Japanese game developer ကဖြစ်တဲ့အတွက်ပြောစရာမလိုတော့အောင်ကိုဆော့လို့ကောင်းတဲ့ game တစ်ခုဖြစ်တယ်လို့ game တွေကသချင်းတွေကလည်းတော်တော်လေးကိုမိုက်တာပါဒါကတော့ဒီ game တွေက battle theme ပါတိတ်မကောင်းတဲ့သတင်းထဲမှာတော့လာပြန်ပြီ Ubisoft ဒီလောက်တောင်ကုမ္ပဏီကတန်ဖိုးကျနေပါတယ်ဆိုမှ Ubisoft ကတော့ PvP Tactical RPG Game on PC လို့ပြောခဲ့တဲ့ NFT game တစ်ခုဖြစ်တဲ့ Champion Tactics ဆိုတဲ့ game ကိုထုတ်ခဲ့ပါတယ်တော်တော်ကိုဆိုးပါတယ်လုံးဝကိုမစော့တဲ့ game မျိုးပါUbisoft ကတော့အမားတွေထပ်တလဲလဲလုပ်ရင်းနဲ့သူတို့အတွက်2024ကအဆိုးဆုံးနှစ်လို့တောင်ပြောနိုင်ပါတယ် Gaming နဲ့တော့မဆိုင်ပေမဲ့အော်တိုဘာလအစမှာကျွန်တော်အပါဝင်တော်တော်များကြိုက်ခဲ့ကြတဲ့ Joaquin Phoenix တရုပ်ဆောင်ထားတဲ့ Joker ဆိုတဲ့ရုပ်ရှင်ရဲ့ Lady Gaga ပါဝင်လာတဲ့ဒုတိယရုပ်ရှင်ထွက်ခဲ့ပေမဲ့တော်တော်လေးကို fail သွားခဲ့ပါတယ်ကျွန်တော်လည်းကောင်းမယ်လို့မျှော်လင့်ထားခဲ့တဲ့အတွက်ဝမ်းနည်းစရာပါပဲယောက်ျားလေးတွေအတွက်တော့အရန်ခက်ခဲတဲ့လဖြစ်ခဲ့တဲ့နိုဝင်ဘာလမှာတော့ကျွန်တော်တို့အရန်ကြိုက်ခဲ့ကြတဲ့ Arcane Season 2ကြီးကို Riot ကထုတ်ပေးခဲ့ပါတယ်ကျွန်တော်အမြင်မှာတော့ Act 1နဲ့ Act 2ကအားလုံးမျှော်လင့်ထားခဲ့တဲ့အတိုင်းကောင်းခဲ့ပေမဲ့ Act 3ကအရန် rush ထားသလိုဖြစ်ပြီးတော့အချိန်ကြာသွားခဲ့ရလို့တော့ပြောနိုင်ပါတယ်ဘာဖြစ်ဖြစ်ပါတော်တော်ကောင်းတဲ့ series တစ်ခုဖြစ်တဲ့အတွက်မကြည့်ရသေးရင်ကြည့်သင့်ပါတယ် game ကိုတော့သွားမစော့ပါနဲ့မှားပါလိမ့်မယ် Jake Paul နဲ့ Mike Tyson တို့ချိန်ထိုးပြီးတော့ပတ်စံရှာခဲ့ကြတဲ့လမှာတော့ Microsoft က Microsoft Flight Simulator 2024ဆိုပြီးတော့ game တစ်ထုတ်ခဲ့ပေမဲ့ bug တွေအရန်များခဲ့တဲ့အတွက် review တွေသိမကောင်းခဲ့ပါဘူးဒါပေမဲ့ Stalker 2 Heart of Chernobyl ဆိုတဲ့ game ကတော့ bug တွေများခဲ့ပေမဲ့လည်း game တစ်ခုရဲ့အဓိကအသက်ဖြစ်တဲ့ gameplay ကကောင်းမွန်ခဲ့ပြီး game တစ်ခုလုံးကို developer တွေကတကယ်စေတနာပါစွာလုပ်ထားခဲ့တဲ့အတွက် player တွေကတော်တော်ကိုကြိုက်နေတဲ့ game တစ်ခုပါပဲကျွန်တော်လည်းဒီ game ကို stream သွားဖို့ရှိပါတယ်သတင်းတွေအနေနဲ့ကတော့ Microsoft ရော Sony ရောက Steam Deck, ROG Ally, MSI Cloud တို့လို handheld တွေကိုကိုယ်တိုင်ဖန်တီးနေကြတယ်လို့သိရပေမဲ့ထပ်ဖို့တော့အကြောင်းပါပါဘယ်သူတွေဘလောက်ပဲ handheld console တွေထပ်ထုတ်
Nintendo ရဲ့ Switch ကိုရှင်နိုင်မှာမလားဆိုတာကိုတော့မေးခွန်းထုတ်စရာပါဒါပေမဲ့ Xbox ကတော့ Cloud Gaming ဘက်ကိုပို့သွားခြင်းနဲ့ထင်ပါတယ် This is an Xbox ဆိုတဲ့ကြော်ညာကိုသာကြည့်လိုက်ပါကျွန်တော်ဒီမှာတစ်ခုဖြတ်ပြောချင်တာကမြန်မာနိုင်ငံမှာလည်း Raccoon Game ဆိုတဲ့ PC game တွေကိုဖုန်းမှာဆော့လို့ရတယ်ဆိုတဲ့ service တစ်ခုရှိလာပါတယ် Content creator တချို့လည်း sponsor ရကြတဲ့အတွက် video တွေလုပ်ထားကြတာကိုတွေ့ရပါတယ်ကျွန်တော်ကိုယ်တိုင်လည်းစမ်းသပ်ကြည့်ဖို့တော့ရှိပါတယ်ယောက်ျားလေးများအရန်ပျော်ခဲ့ကြတဲ့ဒီဇင်ဘာလဆန်းမှာတော့ Infinity Nikki ဆိုတဲ့မိန်းကလေးများကြိုက်ကြတဲ့ game လေးထွက်ခဲ့ပါတယ်။ဒီ game လေးရဲ့ UI က Genshin Impact နဲ့တူပေမဲ့ gameplay ကတော့မတူပါဘူး။ Monster တွေကို combat နဲ့ချစရာမလိုဘဲနဲ့သူတို့ကိုတန့်ရှင်းစင်ကြယ်သွားအောင် energy ball လေးတွေနဲ့ပစ်ပေးရုံပါပဲ။ game ရဲ့အဓိကရောင်းရတဲ့အချက်ကတော့အင်ဂျီဝတ်စားတွေကြောင့်ပါပဲ။ game တွေက fashion တွေကအရန်ကို detail ကြရုံသာမကအင်ဂျီအသားတွေရဲ့လှုပ်ရှားတဲ့ physics တွေကလည်းတော်တော်လေးကို realistic ဖြစ်တာပါ။ဒါကြောင့်လဲ download ခဲ့သူ30ကျော်ရှိခဲ့တာမဆန်းပါဘူး။ Marvel Rivals အကြောင်းကိုတော့ကျွန်တော်မပြောလဲအားလုံးသိကြမှာပါ Overwatch 2C က player တွေအများကြီးကိုယူဆောင်သွားနိုင်ခဲ့တဲ့ 5 vs 5 third person hero shooter ပဲဖြစ်ပါတယ် Gameplay ဘိုင်းမှာကောင်းပြီးသားဖြစ်တဲ့ Overwatch C က inspiration တော်တော်ကိုယူထားပြီးတော့လူသိထင်ရှားတဲ့ Spider-Man, Iron Man, Captain America အစရှိတဲ့ Marvel heroes တွေအများကြီးပါတဲ့အတွက် game ကောင်းတွေအများကြီးရှိတခြား hero shooter တွေအများကြီးရှိတဲ့ကြားထဲမှာတော့မှ player အရေအတွက်သိန်းချီရရှိခဲ့ပြီးတော့တော်တော်လေးကိုအောင်မြင်နေတဲ့ game တစ်ခုဖြစ်ပါတယ်ကျွန်တော်လည်းစောကြည့်ပြီးပါပြီ Marvel တက်က hero တွေကိုသူတို့ရဲ့ character တွေနဲ့ live ဖတ်တဲ့ skill တွေပေးထားတဲ့အတွက်ဆွဲရတာတကယ်ကိုမိုက်ပါတယ်ဒီလထဲမှာပဲနောက်ထွက်ခဲ့တဲ့ Indiana Jones and the Great Circle ဆိုတဲ့ game ကလည်း Uncharted, Tomb Raider အစရှိတဲ့ action adventure game တွေကိုမှ first person လုပ်ထားလို့မျိုးဖြစ်တဲ့အတွက်စောလို့ကောင်းပါတယ်အရင်တုန်းက Indiana Jones ရဲ့ရုပ်ရှင်တွေကိုကြိုက်ခဲ့ကြသူတွေအတွက်ဒီ game ကတော့ share ပါပဲ review တွေလည်းကောင်းပါတယ်မကောင်းတဲ့သတင်းတွေထဲမှာတော့ Ubisoft ကပါလာပြန်ပြီ Age Defiant ဆိုတဲ့ Call of Duty ကို live fight တဲ့ game ကြီးက Black Ops 6 ရဲ့အောင်မြင်မှုကြောင့် player တွေမရှိတော့တဲ့လောက်အောင်ကိုခန်းချောက်သွားခဲ့ပြီးတော့ June လ 3 ရက်နေ့2025မှာ officially shut down တော့မယ်လို့သိရပါတယ်။ပတ်စံတွေတောက်လျှောက်ဆုံးရှုံးနေတဲ့ Ubisoft ကိုတော့ Tencent Games ကအပီးပိုင်ဝယ်ဖို့စူးစမ်းခဲ့ပေမဲ့လည်းအောင်မြင်ခဲ့ပါဘူး။ဒီဇင်ဘာလရဲ့အကြီးမားဆုံး event ကတော့ The Game Awards ပါပဲ။စူးရခဲ့တဲ့ game တိုင်းအကြောင်းကိုတော့ကျွန်တော်ထည့်မပြောတော့ပါဘူး။ Best Mobile Game ကို Balatro ကတခြားဆုနှစ်ခုရသွားတဲ့အပြင်ရသွားတာကနည်းတော့များပါတယ်။ Wuthering Waves ကရခဲ့တဲ့လို့ကျွန်တော်ကတော့ထင်ပါတယ်။ Best Esports Game မှာ Mobile Legends ပါခဲ့တာကဟာတာကြီးဖြစ်ခဲ့သလို Game of the Year ကိုလည်းကလေး game Astro Bot လေးကရသွားခဲ့တဲ့အတွက်တော်တော်များများမကျေနပ်ခဲ့ကြပါဘူး။ဒီထဲမှာ Black Myth Wukong Game ရဲ့ producer လည်းပါခဲ့ပါတယ်။သူဟာ Game of the Year ရရင်ပြောဖို့မိန်ကွန်းကိုတော့လွန်ခဲ့တဲ့နှစ်လောက်တည်းကကြိုရေးထားတာပါတဲ့The Game Awards မှာပြသွားခဲ့တဲ့ game trailer အသစ်တွေတော်တော်များကသူ့ဟာနဲ့သူလမ်းကြပေမဲ့နည်းနည်းထူးခြားတဲ့ game တွေအကြောင်းပဲကျွန်တော်ပြောချင်ပါတယ်။ Onimusha ဆိုတဲ့ old school gamer တွေချစ်ခဲ့ကြတဲ့ PS2 မှာထွက်ခဲ့တဲ့ game ကြီးရဲ့ sequel ကလူတွေကို hype သွားစေခဲ့တယ်လို့ Naughty Dog ရဲ့ Intergalactic ဆိုတဲ့ game ကလည်းနည်းနည်း woke တယ်ဆိုပြီးတော့ခက်စားသွားခဲ့ပါသေးတယ်။ဒါပေမဲ့ကျွန်တော်အပါဝင်အားလုံးမျှော်လင့်ချက်ကြီးစွာစောင့်မျှော်နေခဲ့ကြတဲ့ game ကြီးကတော့ The Witcher 4ပဲဖြစ်ပါတယ်။ Series ဆိုတဲ့ဇာတ်ကောင်ကို Witcher 3 မှာတည်းက CD Projekt ကတေချာပြုစုပြောထောင်ပေးထားတဲ့အတွက်စော်ဘူးခဲ့သမျှသူတိုင်းကြိုက်နေတတ်ကြတဲ့ female character တယောက်ဖြစ်တဲ့အတွက်ဘုတ်လည်းမဖြစ်ပါဘူးအရင် Witcher game တွေမှာတော့ကလိုပဲသွေးတန်ရဲရဲတွေထိမိတဲ့ story quest နဲ့ side quest တွေကိုမှ graphic ကျွတ်စင်ကြီးနဲ့မြင်ရတော့မယ်ထင်ပါတယ်အရင် game တွေလိုပဲအချစ်ဇာတ်လမ်းလေးတွေလည်းပါစေချင်တာတော့အမှန်ပါပဲကျွန်တော်နောက်ဆုံးဒီဗီဒီယိုကိုပြီးခင်မှာ Baldur's Gate 3ဆိုတဲ့10နှစ်မှာတကိန်းတောင်မထွက်လောက်တဲ့အထိအောင်ကိုကောင်းခဲ့တဲ့2023ရဲ့ Game of the Year ရသွားခဲ့တဲ့ game ကိုထုတ်ခဲ့တဲ့ Larian Studios ကခေါင်းဆောင် Swan Vicky ပြောခဲ့တဲ့နောက်နှစ်တွေမှာ Game of the Year ကိုရသွားမဲ့ game company ပေးမဲ့ speech ဆိုတာလေးကိုဘာသာပြန်ထည့်ပေးကြပါတယ် The Oracle told me that the Game of the Year 2025 was going to be made by a studio who found the formula to make it up here on stage. It's stupidly simple. But somehow, it keeps on getting lost. Studio made their game because they wanted to make a game that they wanted to play themselves. They created it because it hadn't been created before. They didn't make it to increase market share. They didn't make it to serve as a brand. They didn't have to meet arbitrary sales targets or fear being laid off if they didn't meet those targets. And furthermore, the people in charge forbade them from cramming the game with anything whose only purpose was to increase revenue and didn't serve the game design. They didn't treat their developers like numbers on a spreadsheet. They didn't treat their players as users to exploit. And they didn't make decisions they knew were short-sighted and function of a bonus or politics. They knew that if you put the game and the team first, the revenue will follow. They were driven by idealism and wanted players to have fun. And they realized that if the developers didn't have fun, nobody was going to have any fun. They understood the value of respect, that if they treated their developers and players well,
those same developers and players would forgive them when things didn't go as planned. But above all, they cared about their game because they loved games. It's really that simple, said the Oracle. ကိုထုတ်တဲ့ game တွေကိုကိုယ်တိုင်ချစ်မှသာ player တွေကလည်းချစ်လိုက်မယ်ဆိုတဲ့ message ကိုပေးသွားတာပါပဲ2024တခုတည်းမဟုတ်ဘဲနဲ့အရင်နှစ်တွေကိုလည်းပြန်ကြည့်လိုက်မယ်ဆိုရင်သူပြောသွားတာမှန်ပါတယ်တကယ်အကောင်းဆုံး game တွေဆိုတာတခြားအရာတွေထက် player တွေကိုတကယ်ပျော်စေခြင်း enjoy လုပ်စေခြင်းလို့စေတနာပါနဲ့ထုတ်ထားတဲ့ game တွေပဲဖြစ်ပါတယ်ကဲဗီဒီယိုကြီးကတော့ပြီးဆုံးသွားပါပြီဒီလောက်ရှည်တဲ့ဗီဒီယိုကြီးကိုမှအဆုံးထိကြည့်ကြတဲ့အတွက်အရန်ကိုကျေးဇူးတင်ပါတယ်အဆုံးထိကြည့်ခဲ့တဲ့သူတွေရှိရင်2025မှာ game ကောင်းတွေများထွက်ပါစေဆိုပြီးတော့ comment ထဲမှာရေးခဲ့ကြပါကျွန်တော်ဒီဗီဒီယိုကိုအကြာကြီးစူးစမ်းလုပ်ထားခဲ့ရတဲ့အတွက်အဆင်ပြေရင် like လေးလုပ်ပေးသွားကြပါဦး Also I just want to say that Scale Up inspired me to make this video so thank you so much ဒါမျိုးဗီဒီယိုတွေတော့ကျွန်တော်အများနဲ့မထုတ်ပေးနိုင်သေးပေမဲ့2025မှာကျွန်တော် YouTube ပေါ်မှာပုံမှန်ဗီဒီယိုလေးတွေ stream လေးတွေလုပ်ပေးသွားမှာဖြစ်တဲ့အတွက် subscribe လုပ်သွားနိုင်ပါတယ်နောက်ဗီဒီယိုဒီမှာတွေ့ကြတာပေါ့ Adios